အခုတော့အမဝါနာပါပါပြငငယ်တည်းကအမရေကူးဆိုတတ်ချင်တယ်ဒါငငယ်တော့ရေကြောက်တော့ရေမစင်ရအဲ့တော့ရေကူးလဲအခုမှတင်နေရတယ်အဲပြကိုနေနဲ့ဝါနာပါတယ်အကပေါ့အဲအဲ့ဥစားလဲကာနေဟုတ်တင်းနှံတက်နေရပေါ့ဟုတ်တော်တော်မကြွန်းသေးဘူးအဲ့လိုလိုက်ကတည့်ရထဲနဲ့လေဟိုအကတွေကခတ်တယ်သိရမလားဟိုကေပေါ့တို့ပါတော့အဲ့လိုမျိုးအကမျိုးကြီးကြာနည်းနည်းခတ်တယ်လေအဲ့အဲ့လိုက်မီအောင်ကာနေရတည့်ရထဲမှာပဲတင်တည့်ရထဲနဲ့ပဲအပီကပြီးတည့်ရထဲနဲ့ဗီဒီယိုရိုက်တာဆိုတော့နည်းနည်းတော့ခတ်ခဲ့ရပါတော့နော်ခါလေးကြတိုက်နေဟာတခါလေးကြအကလည်းအရန်ကချင်းနဲ့ရေကူးဆရာမလည်းဒီနေ့လာမှာအဲ့လိုမျိုးလေတခါလေးကြနှစ်တရက်ထဲအောင်တော့နှစ်ခုလုံးပေါင်းလုပ်လိုက်တယ်အဲ့လိုလဲပေါင်းလုပ်လိုက်ကောအမကဖြားရောမနက်ကရေကူးရောအကြာကြီးပြီးရင်အခမှာကျတော့ချွေးပြန်ထွက်ကောအဲ့ချွေးနဲ့ပြန်ပြီးအေးပတ်ကောဟာအဲ့ဒါနဲ့ခဏခဏဆေးကန်းရောက်တော့နှစ်ခါရှိသွားတယ်အဲ့ဒါနဲ့ရေကူးကိုအချိန်တက်တက်ပေးရတယ်အကကိုတက်တက်ပြန်ပေးပြီးတော့အဲ့လိုမျိုးတက်တက်စီလုံနေအမကလည်းနည်းလောဘကြီးတော့တရက်ထဲမှာပဲနှစ်ခုနှစ်ခုဇက်တိုက်တွေလုတ်ဖြစ်သွားတော့အဲ့လိုအဲ့တော့ဘလူးမမသိဘူးဟာလေအဲ့လိုသွားကြပြီဆိုချောင်းတိုင်ငွေဆောင်တွေသွားကြပြီရေထဲတော့ဆင်းတယ်လမ်းမဲ့ရှောင်နေရပေါ့ခုမှမကူတတ်တာရေအောင်မငုပ်ဘူးလေအဲ့လိုမျိုးပေါ့အဲ့တော့ကိုရေကြောက်တယ်ဆိုဘလူးမတိတ်မသိဘူးရေကြောက်တယ်ဆိုရေမကြောက်ဘူးရေအောင်ငုပ်လိုက်ဘာတွေ့မလဲဆိုအဲ့လိုကြောက်နေရပင်လေတော့ခေါ်လိုက်အလဲရောက်လို့ရှိရင်လေကိုအောက်ကိုထိချလိုက်တာဖြစ်ဘူးတယ်အမလီဖြစ်ဘူးရေရင်နစ်ပြော်လေဟာသိရောစားရောဗစက်သေးဝင်မျိုးလေအရန်ကိုကြောက်တာအဲ့ပင်လေတော့တောင်းမစင်အမရေကူးကန်နေပဲဆင်းတာများ